မြန်မာနိုင်ငံမှာအသုံးများတဲ့ဂျပန်နိုင်ငံထုတ် Toyota ကားအမျိုးအစား6မျိုးကိုပြတ်တရောင်းချမဲ့အရောင်းပြကန်းဖြစ်တဲ့ Toyota မင်္ဂလာရှိုးရုံးကိုနိုဝင်ဘာ26ရက်နေ့ကအရင်နောင်နဲ့ရောင်မဂိတ်လမ်းစုံမှာဖွင့်လှစ်ခဲ့ပါတယ်။ Land Cruiser, Prado, Hilux, Hiace, Camry, Corolla စတဲ့အမျိုးအစား6မျိုးကိုပြတ်ထားတဲ့ Toyota မင်္ဂလာရောင်းပြကန်းဟာဝယ်ယူသူတွေကိုအမျိုးအစားပေါ်မူတည်ပြီးနှစ်နှစ်မှ3နှစ်အထိအာမခံပေးသွားဖို့ရှိတယ်လို့ဆိုပါတယ်။ Toyota အနေနဲ့လည်းမဟုတ်ဘဲလူတိုင်းရဲ့အမြင်မှာမြန်မာပြည်ဈေးကွက်ဟာအလားအလာကောင်းတယ်လို့မြင်နေတာမို့နှစ်အတွင်းပြောင်းလဲလာနေတာကြောင့်ပိုကောင်းတဲ့နေထိုင်မှုဘဝပုံစံတွေကိုမျှော်လင့်တယ်လို့မင်္ဂလာမော်တော်ရဲ့ဒါရိုက်တာကပြောပါတယ်။ Not only Toyota but everyone feel that the car industry in Myanmar this is a very very high potential market and for the past 2 years the car industry has been changing and it will be changed for better.Coming to the country, and then we hope that people will have a better living standard by having a commute by newer cars. လုံမြို့နယ်အလုံလမ်းပေါ်က Toyota Service Center ကိုဖွင့်ထားတဲ့မင်္ဂလာမော်တော်ကုမ္ပဏီဟာ SCG Trading Company က50ရာခိုင်နှုန်းကျော် Oriental Apex Service Company က25ရာခိုင်နှုန်းနဲ့ Mitsubishi ကုမ္ပဏီက25ရာခိုင်နှုန်းနီးပါးနဲ့ပူးပေါင်းထားတာဖြစ်ပြီးကားအသစ်တွေအသုံးပြုလိုသူတွေအတွက်လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့လို့ဆိုပါတယ်မြန်မာပြည်ကအများဆုံးအသုံးပြုကြတဲ့ Toyota ကားအမျိုးအစားတွေရောင်းချမဲ့ရောင်းပြကန်မှာမိဟောင်းမိတ်သစ်တွေကိုခွဲခြားမှုမရှိဘဲကားအဟောင်းဝယ်ပြီး service လုပ်တာပဲဖြစ်ဖြစ်အသစ်ဝယ်တာပဲဖြစ်ဖြစ်အကောင်းဆုံးဝန်ဆောင်မှုပေးသွားဖို့ရည်ရွယ်တယ်လို့ဒေါ်စုမွန်နိုင်ကဆိုပါတယ်မကြာခင်မှာ service center ကိုလည်းထည့်သွင်းသွားမယ်လို့ပြောပါတယ်မျိုးရှုံးတဲ့အခါမှာဒီမှာ